အားလုံးပဲမင်္ဂလာပါ For You Tube Channel ကနေပြန်ပြီးကြိုဆိုပါရစေ။ကျွန်တော်ဒီနေ့မှလည်းနောက်ထပ် VPN တစ်ခုနဲ့မိတ်ဆက်ပေးခြင်းနဲ့ပေါ့နော်။ဒီကောင်ကကြတော့ line အရင်ကောင်းတယ်။VPN ချိန်ထားမှန်းမသိလောက်အောင် line ကောင်းတယ်ပေါ့နော်။အဲ့တော့ကျွန်တော်အပေါ်ပြောရလားတကယ်ဟုတ်မဟုတ်ဆိုတာကို video ဆုံးထိ live ပြီးတော့မှကြည့်ရှုပေးကြဖို့ပြောချင်ပါတယ်။အဲ့တော့ကျွန်တော်မစခင်မှာထုံစံတိုင်းပဲ For You Tube Channel ကို subscribe လုပ်ရတဲ့ရင်လှူထားဖို့နဲ့ Facebook နဲ့ Telegram မှာလည်း join လုပ်စေချင်ပါတယ်။အဲ့ဒါမှသာကျွန်တော်တို့ For You အတင်ဆက်ပေးနေတဲ့အကြောင်းအရာမှန်သမျှကိုချိန်နဲ့တပြေးညီသိရှိနိုင်မှာဖြစ်ပါတယ်။အဲ့တော့ဒီနေ့ပြောပြမယ့်ဟာတော့ဒီ Samsung VPN ပေါ့နော်။Samsung Max ပေါ့နော်။ဒီကောင်ကတခုအားသာတာပါလဲဆိုတော့အနောက်မှာ VPN ဆိုတဲ့စလုံးမျိုးမပါတဲ့အတွက်တကယ်လို့ဟိုဘက်ရက်ကွက်က VPN စက်တဲ့လူတွေနဲ့တွေ့ရင်လည်းသူတို့မကြည့်တဲ့လူတွေနဲ့တွေ့ရင်ပေါ့နော်ဒီတိုင်းပဲကိုဖုန်းထဲမှာပဲလိုက်ပြီးတော့ VPN ဆိုတဲ့စလုံးပါလာလိုက်ကြည့်နေရဆိုရင်တော့ဒီကောင်ထည့်ထားရဆိုရင် VPN ဆိုတဲ့စလုံးကမပါတဲ့အတွက်အဆင်ပြေတယ်ပေါ့နော်ဟိုလိုက်ပြီးတော့တေချာနှစ်နှစ်ဆက်ဆက်ကြည့်တဲ့လူတွေနဲ့တွေ့ရင်တော့လည်းမရဘူးပေါ့ဗျာโอเคထားပါတော့အဲ့တော့ဒီ VPN software ကိုလည်းကျွန်တော်ဟို Telegram channel မှာတင်ထားပြီးမယ်ပေါ့နော် Telegram channel ကို join နေဆိုရင်တော့ဒီကျွန်တော် For You Tube channel ရဲ့အပေါက်မှာလည်းထည့်ထားပြီးရယ် description မှာလည်းထည့်ထားပြီးရယ်ပေါ့နော် Okay အဲ့တော့ကျွန်တော်ဒီ Samsung Max တဲ့ဝင်လိုက်မယ် Samsung Max ဒီ Samsung Max ဆိုတဲ့ VPN ပေါ့နော်အဲ့တော့ဒီမှာတစ်ခုရှိတာကျွန်တော်ပြောအရင်ဗီဒီယိုတွေမှာလည်းပြောသလိုပေါ့နော် line ကောင်းနေဆိုတဲ့နေရာမှာတော့ကိုယ့်ရဲ့ငိုလိုင်းကလည်းကောင်းမှုလို့လေပေါ့နော်ကိုယ့်ရဲ့ mobile data ဖြစ်ဖြစ် wifi ဖြစ်ဖြစ်အဲ့ဒီ line ကကောင်းမနေဘူးဆိုရင်တော့ VPN ချိန်လိုက်လို့ပိုကောင်းသွားတာမျိုးကတော့မရှိပါဘူးအဲ့တော့နည်းနည်းတောင်ကိုယ့်ရဲ့ငိုလိုင်းထက်ရောနိုင်သေးတယ်ပေါ့နော် VPN ကောင်းမကောင်းပုံမူတည်ပြီးတော့ဘယ်လောက်ထိကိုယ့်ရဲ့ငိုလိုင်းရှိနေတဲ့ line internet connection ထက်ဘလောက်ထိရောရဲဆိုတာကွာဝါတာပဲရှိရပါတော့เนาะအခုအဲ့တော့ကျွန်တော်ဒီ VPN နဲ့ဝင်လိုက်မယ် New notification from Samsung Max Meta Talk. Privacy VPN update next. ဒီမှာ next ချက်နေမယ် next. နောက်ထပ် next တစ်ခါထပ်နေမယ်ပြီးရင် New notification from Samsung Max. I can agree. ပြီးရင် agree ကိုနေမယ် New notification. Connection Samsung Max VPN wants to. ပြီးရင် connection request.အတွက် okay နိုင်မယ် connection okay button open navigation door button privacy vpn data saver best privacy protection on new notification Arizona Android system UI with signal full vpn power saving mode on okay အခုဆိုရင် vpn ချိန်သွားပြီနော်သူကပထမဆုံးတစ်ခေါက်မှာဒီကောင်ကတခြားဟာနေမတူဘူးပထမဆုံးတစ်ခေါက်မှာကိုကတတဖွင့်နေကြမလို့ခုန next နှစ်ခါနှိပ်ပြီး agree နှိပ်လိုက်တာ ਨੇ သူကသူ VPN on ပါပြီအဲ့တော့ on ရတယ်ဆိုတဲ့နေရာမှာလေသူကအဆင်ပြေဆုံးကိုနဲ့အဆင်ပြေနိုင်ဆုံးဒီဟို location ကသူတခါရွေးထားပြီးအဲ့တော့ဒီကောင်ကကျတော့ VPN အဖွင့်ပိတ်လောက်တာဒီအပြင်မှာရှိမနေဘူးကျွန်တော်ဘယ်မှာသွားလောက်အောင်လဲဆိုတော့ဒီ open navigation drawer ထဲမှာပေါ့နော် VPN on with the allow privacy protection onBest privacy VPN and data saver. Tima. Best location. Open navigation drawer button. The open navigation drawer the channel name. Being a ball zone sweat in line. Sweat in being. Best location unchecked radio button. On switch. V2 men. On switch. Tima. အောက်ဆုံးမှရှိနေတဲ့ on switch ဆိုတဲ့ဟာလေးကို off လုပ်လိုက်မယ်ဆိုရင် VPN ပြန်ပိတ်သွားပြီ။ပြန်ပြီး on ရင်လည်းဒီ open navigation drawer ကိုပဲတစ်ချက်လာပြီးတော့မှဒီချိန်မှာ on ရမယ်ပေါ့နော် Home check radio privacy VPN V2 menu item press on switch. Okay. Head out. Wi-Fi allow user data. More tips. ညာတော့ဖြစ်တော့ single နဲ့ချိန်နေအများကြီးပေါ့နော်။ဒီစင်ကူကအစဉ်ပြေဆုံးဖြစ်မဲ့တင်ပါအဲ့တော့ဒီမှာကျွန်တော်ဒီ online account account Facebook ထဲမှာတစ်ချက်ဝင်ကြည့်မယ် Play Store MX Play Page 24အခု Wi-Fi line ကျနေလားအစဉ်ပြေနေလားမသိဘူး Wi-Fi line ကျရင်တော့ဒီကောင်လေး line ကျမှာပါနော် Galaxy Store Frequency Facebook Application Icon Facebook Please, tab 106 selected.
Dreams profile picture. Dreams Zinlay story. Unseen button. Notifications. Tab 5. Friends. Tab 3. Video. Tab 2 of 6. Then video layout to check when I'm in. Video. Tab 2 of 6. Video layout in name. I did email. No. Description. Number 6 p.m. Buttons. Default. Menu. Tab. Notification. Video. Sheen cooking. More options for sheen cooking video button. Yesterday it's follow sheen. 6 p.m. Sheen cooking. Sheen cook, page profile, page profile. Menu, tap, notification, video. Hi, Sheen cooking video, search video, menu, tap 6 of 6, search videos button, your videos and activity button, video, heading, following button, reels button, gaming button, reels button. They're on the real estate, chat GG, man, no? Facebook. Hey! I'm mad. POP ma, we're low, they go, they can see ya, buddy. I'm mad, they're not the cool, John, yeah. They see where I want to. ဒီမှာတွက်နေရပဲအတခုပြီးတခုကြော်ပြီးတွားနေရပါတော့24 your benefit button ဒီကအတမ်းမပါရဲ့ဗီဒီယိုရဲ့ရှိတော့ဒီမှာကျွန်တော်တခုပြီးတခုကြော်နေရပါတော့မသိရင်ကဲတဲဥပူလာပြီဆိုလို့ရှိရင်ဘယ်နေရာမှာမဆိုအဲ short youtube short နဲ့တူတယ်ပေါ့နော်ဒီကောင်ကတကယ်တော့ TikTok ကိုပုံစံယူထားတယ်အဲ့တော့ဘယ်တော့ကနေဖြစ်ရင်ဘယ်တော့အဲ့တော့ဘယ်တော့ကနေဖြစ်ရင်ဘယ်တော့ဆရာမဝင်နဲ့ဘုနာပါတာနေလည်းနဲ့ကုလို့ရလားရတာပေါ့ပုစံတို့ပုံမှန်ဆိုလို့ရှိရင်ဒီ page စရတုတ်ရှိတယ်ပေါ့နော်ဒီယတနာတုတ်တို့မေတ္တာတုတ်တို့နဲ့သူတို့ကိုမေတ္တာရက်ခံပြီးတော့ထုတ်လို့ရတယ်စာပေထဲမှာတော့နေလည်းအကျယ်တမောပါတယ်ရဟန်းတော်တွေနေနဲ့သွားပါဆိုပြီးတော့မေတ္တာတုတ်တွေရုပ်ပတ်ပြီးတော့မေတ္တာတွေခံထွက်သွားဖို့သူပြောတာအကြေးမဟုတ်ဘူးသူကမဖယ်ပေးဘူး Okay အဲ့တော့ဒီလောက်ဆိုရင်တော့ကျွန်တော်သဘောပေါက်မယ်ထင်ပါတယ်ဒီမှာကျွန်တော် short ဒီ real estate တစ်ခုပြီးတစ်ခုကျွန်တော်ကြော်သွားနေရအေးစစ်စစ်ပဲပေါ့နော်အဲ့တော့ကိုယ် line ချင်နေပေါ့တော့မူတည်ရယ် line ကောင်းရင်တော့ဒီကောင်လည်းကောင်းပါတယ် VPN ခံထားရလို့မထင်ရလောက်အောင် line ကောင်းပါတယ်အဲ့တော့ကျွန်တော်ရဲ့ဒီ VPN ကိုတော့ကျွန်တော် Telegram channel မှာသွားပြီးတော့มาထောင်းလိုက်ပါကျွန်တော်ဒီ VPN ကိုအခုပြန်ဖြုတ်တော့မယ်ပေါ့နော်ပြန်ဖြုတ်မယ်ဆိုတော့ Allow user data access Samsung Max needs access to user state New notification from Samsung Max Medapco.com ဒီ Open Navigation Drawer တစ်ချက်ပြန်နိုင်မယ်ဘယ်ဘက်အပေါ်ထောင်းမှာရှိရယ်ပေါ့နော်ဒီကောင်နှိပ်ပြီးတော့ဟောက်အပေါ်ဆုံးဆွဲတင်ပြီးတော့ဒီမှာ Singapore check radio button ဒီမှာ Singapore မှာသူချက်ထားရယ်ပေါ့နော်ဒီမှာ on ဖြစ်နေရအောင်ကျွန်တော် off လောက်လိုက် VPN ပိတ်သွားပါပြီ off with ဒါဆို VPN ပိတ်သွားပြီเนาะ Android system UI notification power saving mode on အဲ့တော့ဒါ wifi နဲ့ချိန်ထားပါ wifi အဲ့တော့ကျွန်တော်ဒီကောင်းဖို့ auto route order but link mobile data off off on mobile data sim 1m MD နဲ့ချက်ဆန်းကြည့်မယ်เนาะ back button notification back button Samsung Max MD နဲ့ချက်ဆန်းကြည့်မယ် disconnected object rate ဒီမှာကျွန်တော်ပြုတ်သွားပြီဆိုရင်ဒီနေရာမှာ disconnected and check ဆိုပြီးပေါ်လိမ့် off with disconnected object radio button and ဒီကောင်သွားနှိပ်လို့မရအောင်သူ့ပြေရ off with အဲ့ off switch ကိုနှိပ်ရမှာ on off switch V2 on switch VP power saving mode on okay ဒါဆိုရင်ချိန်သွားပြီပေါ့နော်ချိန်တယ်ဆိုတော့ဒါ MD နဲ့လည်းအဆင်ပြေတယ်လို့ပြောလို့ရတာပေါ့အဲ့တော့ Facebook ထဲတော့ဝင်ပြတော့ဘူးနော်အာဗီဒီယိုရမ်းရှိသွားမှာဆိုတော့အဲ့တော့ဒါဆို MD နဲ့အဆင်ပြေတယ် off off with and Telegram နဲ့တစ်ချက်ဆန်းကြည့်အောင် quick settings Adam နဲ့နော် Adam နဲ့တစ်ချက်ဆန်းကြည့်အောင် simple madam Adam နဲ့ဆန်းကြည့်မယ် back button notification change ဟာတကယ်လို့အခုကြည့်နေတဲ့အထက်မှာပုံမှန်ပေါ့နော်အမြန်ယုံတန်ဆွမ်းတဲ့သူတွေကြည့်နေရဆိုရင်လေဒီအနောက်ကတော့ဘက်အတန်းကြီးပါနေတာကိုနည်းနည်းသီးခံပေးပါအာကျွန်တော် comment နေမှာလည်းတွေ့ရတယ်ပေါ့နော်ဒီတော့ဘက်အတန်းကြီးနဲ့အာယုံနောက်တဲလို့ပါတော့ကျွန်တော်တို့ကကြတော့အမြန်ယုံတန်ဆွမ်းသူဖြစ်တဲ့အတွက်အဲ့ဒီတော့ဘက်အတန်းကိုတုံးနေရတာပါအဲ့တော့အားလေးကိုနားလည်ပေးပါပေါ့နော်အာဒီမှာဖုန်းကတော့1 4G ဖုန်း1ပါပဲမိရေပေါ့နော်အဲ့အချိန်ဒီမှာချိန်လို့ရမှာတစ်ချက်ကြည့်ကြည့်မယ်
Disconnected. Uncheck ready. Off switch. On. On switch. Smart. Power saving. VPN on. Okay. Yeah, I wanna check you. Yeah. ကောင်နှိပ်လိုက်တာနဲ့တန်းချိတ်တယ်ဗျာ။ line လည်းကောင်းတယ်။အဲ့တော့အလုံးက okay ရယ်ပေါ့နော်။နောက်မှလည်း VPN ဆိုတဲ့စလုံးဝင်ပါတဲ့အတွက်တိတ်မကြည့်တတ်တဲ့ VPN စစ်တဲ့ဟိုဘက်အုပ်စုဝလူတွေနဲ့တွေ့ရင်လည်း okay ရယ်ပေါ့နော်။ Singapore object radio button. On switch. Off. Off switch. Okay ပါ။အဲ့တော့ဒီနေ့ video ကတော့ဒီလောက်ပါပဲ။တခုခုဝေဖန်ချိန်ပြုနေတာရှိရင်လည်းကောင်းမှမှာရေးပေးခဲ့ပါ။ကျွန်တော်နောက် video တွေမှာပြန်တွေ့ပါအောင်။